ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့နမိုနီးယားရောဂါနဲ့ဆေးရုံကိုရေးပေါ်တက်လိုက်ရတဲ့သမီးလေးမီယာရဲ့ကျန်းမာရေးအခြေအနေကိုပြောပြလာတဲ့ဒေါက်တာမြတ်ဝီရီရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်ပရိသတ်ကြီးရှင်ဒေါက်တာမြတ်ဝီရီကတော့နုပညာရှင်တရားမဟုတ်ပေမယ့်သူမရဲ့ပြောပုံဆိုပုံတွေကြောင့်ပရိသတ်တွေကသဘောကျရတဲ့ဆရာဝန် celebrity တယောက်ဖြစ်ပါတယ်အမျိုးသမီးတယောက်ဖြစ်ပေမဲ့လေမယားကိုရဲဝန်းစွာပြောဆိုလုပ်ကိုင်တတ်တဲ့ဒေါက်တာမြတ်ဝီရီဟာစစ်တပ်အာဏာသိမ်းမှုဖြစ်စဉ်မှာလည်းဆန္ဒကိုလွတ်လပ်စွာဖော်ထုတ်ခဲ့တာကြောင့်ဖောင်းလန်းထုတ်ခံခဲ့ရပြီးကိုဝင်ကြီးနဲ့တိန်ဆောင်ခဲ့ရတာဖြစ်ပါတယ်။အခုဆိုရင်တော့စောအမရညံလို့ခေါ်တဲ့မိယာဆိုတဲ့သမီးလေးတယောက်ကိုပိုင်ဆိုင်ထားပြီးဖြစ်တဲ့ဒေါက်တာမြတ်ဝီရီဟာဒီကနေ့မှာတော့ဆေးရုံကိုအရေးပေါ်တက်လိုက်ရတဲ့သမီးလေးရဲ့ကျန်းမာရေးအခြေအနေကိုပြောပြလာခဲ့တာဖြစ်ပါတယ်။မီယာလေးဖျားတာ9ရက်ပြည့်မှာအဖျားက16နာရီကျော်ပြန်မတက်တော့ပဲမနက်2နာရီ30မှာခလေးကချမ်းတုံတက်ပြီးအပူကြီးဖျားလာလို့ဆေးရုံတင်လိုက်ရတယ်။တောက်လျှောက်တမ်းမှာစမ်းမလာတဲ့ခလေးကအခုလိုဖြစ်ရတာ။ဒီကြားထဲမှာအမေဖြစ်သူကအလုပ်တွေရှုံ။ဂရုစိုက်မှုပေါ်ရော်မီလို့အခုတော့မိုင်းနမိုနီးယားနဲ့ဆေးရုံတက်နေရပြီ။မြ мян ပြန်ကောင်းမှာပါပဲ။သမီးလေးကိုတနာလွန်းလို့ဆိုပြီးသမီးလေးရဲ့ကျန်းမာရေးအခြေအနေကိုပြောပြလာခဲ့တာဖြစ်ပါတယ်။ဒေါက်တာမြဝီဟာနမိုနီးယားရောဂါနဲ့ဆေးရုံတက်လိုက်ရတဲ့သမီးလေးအတွက်သူမကိုသူမဂရုစိုက်မှုပေါ်ရော်မီလို့ဆိုပြီးစိတ်မကောင်းဖြစ်နေတာဖြစ်ပါတယ်။သမီးလေးမိယာလေးအမြန်ဆုံးနေကောင်းကျန်းမာပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။